သူရဲ့ကိုကဒနီအင်းနေရကတဲ့နေသူတတ်တဲ့လအခုတော်မြေဝဲတာတပါထောထောတာဟုမတဆော့လော်အော်နီလောတဆီဝဲတာတဘောလေပွားတပွားပူနေဥဒော်တိတဖလဆဘကောဘူတိတဖအော်အလတိဥဒော်တိတိတဖလဆဘကောဘူတိတဖအော်အတသိဥဝဲတာအာမနီလောဒီနေ့တို့ဩစေကွန်တော်ကဆက်ကလူလက်ဘူးလေးဘူးတော့ပွားဤနေခီလာလောအဝဒတို့မနီလောမေမေလောပွားဤအခတ်တန်နေဩတော်တီကလိုဖို့တဘူလက်တုလောတခခီလာလာနေလောလက်တီကလိုဖို့ဤအပူနေအထီတဖာစရီဝရဂေတို့မဩတော်ညဖို့တိတဖာတော့ခလီတိတဖာတော့လက်တီကလိုဖို့ဤအကောပုကပန်နေဩတော်နော့ဝမီဝတော့တပီဓမ္မတိတဖာဖလာခီလာလောအေရီမတော့လာဟေဝဒဂေတို့မနီလောထေကလိုဖို့အကလူတခွန်နီတောဝဒရေရိုရေရိုဒေါ်ထိုဖိုလီဖိုတေတဖာနီကေမေစီစီဝဒါတို့မလောပွားရဲ့အပူဟိုနီပွားအိနေမူတို့မနီလောအခိုတတတော်နီစာဘကောဖိုတေတဖာလအမေကစောဘောတုခေယူပဒေတာဥတာဖတာခောဒေါ်တေတေတဖာခုဒေါ်စာဘကောဖိုအဂါတေတဖာနီအိုဝဒါအကလူကလူလောပွားရဲ့အပူနီလောစာဘကဘုဒ္ဓတဖိုင်နေအဝေတိဩတကုလပွားရအပူလတအတကွီလတဟူတဖို့လတဆောလတအပူမုဒ္ဓမနီလောဘာသဒနာကိနေနိယောလာဝတဖလက်တရီအတတဆောဘတဆောဒောစာဘကဘုဒ္ဓတဖအာထောဝေဒတဆက်တဆက်အခုဒနောကေထောဝေဒတကောတခေလစာဘကဘုဒ္ဓတဖနိကိုဩတကောဝေဒလပွားရအပူနီလောတော့စလပ်မေကွာတော့တလပွိုင်ပူနေမေဝဒခိလာလောအဲတော့လာဟေဝဒခိဒိုမာခိုနေနစဘကဘုဒ္ဓဖာအဒါရကေအဲ့တော့ဩဝဒလတလောယေပူတော့စဘကဘုဒ္ဓဖာလောဩလတလောဂါဒိတဖာစိကောနေဟေဩဟေဆုဝဒလပွိုင်ပူနေလောမေလစဘကဘုဒ္ဓဖာအာထောအာမာခိုနေကေထောဝဒတကောတခေဒိုဒိုမူမူခိုအဝဒိကေတကတော့တကကွာလောတာတမူလပါတော့စဘကောဘုဒ္ဓဖိုင်ဤလညာမေဥတော်တဲ့တကွေပါသဒနာကိနေအခဲဤနေအဝေသိကွာလောတာတမူလပါဖဲနေစကတော့နေဘောတုနေတေဝရလောမိမိယန္တနေယမူပန္ဒုအခုတတနေယကရောဝေဒလတလောဤလောဒီနေ့အတုကစောတိတဖတ်စေကောတေဝဒမေပွေဒနီမေလပန်မူပဒိုစေကောခုနီပကရဩဝဒလပွားရပူလောဖဲနေခေယူစေကောနီတေထောဝဒလောမိမေယေဒနီယမေခေယူလေစာဘကောဘုဒိတဖတ်အကလာယမေပွားဒိုကတယမေစောပါအခုတတနီယကရဩလပွားရပူနီလောဒီနေ့အတုတဖတ်စေကောအဝဲတဲလောအတာလောမိမေယေဒနီရဖြဲတို့မှရခိထောခိလောခလီတို့မှအခိုတတန်နေရိုးတော်ဤတသိတာလာတိတဖာဟုရကရောဝဒစေကောလပွားရပူလောစဘကောဘုဒေတဖာနေတော့အဝေတိတဲလောအတဒီအဂိဘာစုဒီလေတော့အတသိတာဘာတိတဖာဩဝဒဒီလေအဝေတိကရောလတလောဤတော့ဝေတိဩတော်တဖာထောထောတာတော့ဝေခူထထောဝဒလောဝေတိကိုဩကဆုလောနေလောဝေဒိတကွာတလအတကုစဘကောဘုဒ္ဓတဖအကာကောပါဖဲနေစကတော့နိမိမိတိဘုဒ္ဓခောဝေတေထောဝေဒလောမိမိယေဒာတိနိယမိပွားရိစီဘာသတကလောယနောစီလောဒောယခေထောခိလောတကလေးပါဒောထောတိစိကောတိပါဒရဆဒုဒစိကောနိတနိပါဒောဝေတေဝေဒဒီနိလောဒီနေသူလောဖဲစကတော့ဝေနိကစောတေပါတေဘာအောလမေဝေဒမေမေနရတိနိနနောစီဒေါ်တပိတ္တစရပါအခိုတတနိသူဝဒတိနိသူတကရောဝဒလောပွားရပူပါဒေါ်တဥစိကောတေဝဒတိနိသူလောတိတိယသူဝဒိနိမေလသူနောစီသူလာအသူမေခလိတုသူတေဒထဲသူကိုဘသူတအခိုနိသူတကရောဝဒလောတလောရပူပါဒေါ်စဘကောဘူတေတဖာစေကောနိကိုတထရောဝဒတဘလခောတော့တေဝဒလဒီတေတဖိုင်နိသူတကရောဝဒလတလောဤပါသူကရောဝဒလတဘလပူလက်တီကလောကပာနိလော
lo pheni ni no di de de phani ta tho wa da ta do tho wa da ni lo pheni akla le mi wa da di mu pwa ni te wa da a pho li di de de pha lo tu de ba ta phlo de gi di a we the te wa da tu ni pa ka le o le ta phlo pu di a we the ba ta tu ni pa ka le o le chi klo ka pa lo pheni ni di mu pwa ni a we ko tho wa da a pho li di de de pha no a we the le ko wa da le ta phlo pu ni lo do the so ba the so du lo le ta ko se ka to ni ta kho plo le ta ko su do til la ti de pha si ko ni lo sru wa da lo ho kho ni lo ba de ni ne kli pho u tho me le kli ne u do the se do me kwa do kho plo le ta ko su kho ti ti de pha ni de thu do de thu gi gu lo ta phe ne kla ni ti khi thu le khi tho ni gi gu lo ta su do me u o tho wa da le why in order point ni lo ko phlo le me u o tho wa da ho ni sa pho ko bo te te pha le o lo point ni a we te khe pu phle kwe a ta te te la ba a we te ba ti wa da le point pu le me u kla ni lo me me le sa pho ko pho le sikita le me de de te pha le ba ta no ha tho de kho ni ko phlo le a we te o le ta blo pu le ti klo ka pa ho ni a we te pu phle wa da no wethe oba we mumu khukhu no wethe bwe do ta tukhu ta khu se kon ni lo ta te ini gade weda phe ini lo ni ne tu pleso sui se ko de ba bwa phe ma te se do khisi to asabo to si khi ni de weda lo do phe da bwa lo apa tho tho ata daga ga ni kabata so lo o do phe da bwa lo so lo ata daga ga ni kabata pa tho tho o lo အခုတတတော်နေဘွေနာကိုကတဲ့ပတတိတလာမေဩထဲတဲ့ဘာသာတနာကိနေအလောအလောပတပပါထောထောပတပါပမေဩတော်တဆောလပတနေဘကပဆုရဲ့တပွားကတဲ့နေလော